ဒီနေ့ဆက်လက်ပြီးတင်ဆက်ပေးခြင်းနဲ့သတင်းထုတ် MTI Energy ကယင်းနှစ်မြုပ်နှံပြီးတော့ MOGE ကိုတန်ခတ်ပိတ်ဆို့ဖို့ ရှယ်ယာ48.1% တံငွေကရရှိတဲ့ငွေတွေဟာစစ်အုပ်စုကကျူးလွန်နေတဲ့စစ်ရာဇဝတ်မှုတွေနဲ့လူသားမျိုးနွယ်ပေါ်ကျူးလွန်တဲ့ရာဇဝတ်မှုတွေအတွက်ငွေကြေးထောက်ပံ့နေပါတယ်။ရေနာစီမံကိန်းကိုအရင်နှုန်းကတိုးတဲ့ MTI Energy နဲ့ချက်ပရွန်တို့အနေနဲ့အဲ့ဒီအရောင်းဝယ်ကတဆင့်စစ်အုပ်စုကိုဗန်နာငွေတွေဆက်ပြီးနေတာဖြစ်ပြီးတော့စစ်အုပ်စုရဲ့နိုင်ငံတကာရာဇဝတ်မှုတွေမှာသူတို့ကိုယ်တိုင်ကြံရပါပတ်သက်နေတာဖြစ်ပါတယ်။MTI Energy ကဘသူလဲ။ကနေဒါနိုင်ငံအေဗာဒပြည်နယ်အမ်အန်ဒမ်မြို့အခြေစိုက် MTI Energy နဲ့ပတ်သက်ပြီးCEO ဖြစ်သူမတ်ထက်ကကင်မရွန်ကွန်ဂိုဂါဘွန်အီကွေတိုရီယယ်ဂီနီနဲ့အထူးသဖြင့်နိုင်ဂျီးယားမှာလုပ်ကိုင်နေတဲ့အထင်ရှားတဲ့ဝန်ဆောင်မှုကုမ္ပဏီအစုဖွဲ့တစ်ရပ်ဖြစ်တယ်လို့ပြောကြားထားပါတယ်။အေဘာဒါပြည်နယ်ကုမ္ပဏီမှတ်ပုံတင်ဌာနမှာရှာဖွေကြည့်တဲ့အခါအဲ့ဒီကုမ္ပဏီမှာဒါရိုက်တာ၄ဦးရှိပါတယ်။သူတို့ထဲမှာတိုရန်တိုကော်ပိုရေးရှင်းနေ ရက်ဖလင်းနဲ့နိုင်ဂျီးရီးယားကနေဒါကုန်သွယ်ကြီးများဘန်ရင်းကက်ပီတယ်ရဲ့ခေါင်းဆောင်အက်ဒီဝီလ်ဆိုလာဟုလဲခေါ်လို့ပါဝင်ပါတယ်။ရင်းကက်ပီတယ်ကုမ္ပဏီကွဲနဲ့ရင်းအနေဂျီကအမ်တီအိုင်ကုမ္ပဏီကွဲတွေဖြစ်ကြတဲ့ရှီဘောအနေဂျီနဲ့ကက်ဆက်အနေဂျီတို့မှာရှယ်ယာရှင်ဖြစ်ကြောင်းဒက်ရှ်ကုမ္ပဏီမှတ်ပုံတင်ဌာနကအချက်လက်တွေအရသိရပါတယ်။2018ခုနှစ်မှာရှီဘောအနေဂျီန
ူခဲ့ပါတယ်။ MTI Energy က2021ခုနှစ်အတွင်းမှာအန်ဂိုလာနိုင်ငံကလုတ်ကွက်၄ခုကိုလည်းရယူနိုင်ခဲ့ပါတယ်။ MTI Energy ကိုမှတ်ပုံတင်ရမှာရှယ်ယာရှင်တွေမပါတာကိုတွေ့ရပြီးကုမ္ပဏီရဲ့အမျက်စွန်းတွေကိုဘသူတွေစီခွဲဝေရောက်ရှိတယ်ဆိုတာရှင်းလင်းမှုမရှိပါဘူး။MDI Energy က Chevron ရဲ့ရှယ်ယာတွေကိုသူ့ရဲ့ Bermuda လုပ်ငန်းခွဲ ET Martin Holding ကုမ္ပဏီကဝယ်ယူတာဖြစ်ပါတယ်။ Bermuda ဆိုတာကနိုင်ငံခြားကုမ္ပဏီတွေအတွက်အခွန်ကင်းလို့ခွင့်တွေရရှိတဲ့နေရာဖြစ်ပြီးတော့လျှော့တဲ့စီရင်ပိုင်ခွင့်နယ်မြေတစ်ခုဖြစ်ပါတယ်။ UK ရဲ့ပြည်ပပိုင်တဲ့နယ်မြေတစ်ခုဖြစ်တဲ့ Bermuda အနေနဲ့2013ခုနှစ်ပိုင်တဲ့နယ်မြေအတွက်နိုင်ငံတကာဒဏ်ခတ်ပိတ်ဆို့မှုဆိုင်ရာပြဋ္ဌာန်းချက်တွေအရမြန်မာနိုင်ငံပေါ် UK ရဲ့ဒဏ်ခတ်ပိတ်ဆို့မှုတွေကိုလိုက်နာဆောင်ရွက်ရပါတယ်။ထို့ပေမဲ့ UK နဲ့ကနေဒါနှစ်နိုင်ငံလုံးရဲ့ဒဏ်ခတ်ပိတ်ဆို့မှုတွေမှာ MOGE ကိုဒဏ်ခတ်ပိတ်ဆို့ထားတာရှိမနေတဲ့အတွက်အခုလွှဲပြောင်းရောင်းချတာကိုမတားဆီးနိုင်ပါဘူး။ Justice for Myanmar ရဲ့ပြောရေးဆိုခွင့်ရှိသူမယ်ရတနာမောင်က Chevron နေနဲ့ရတနာစီမံကိန်းကရှယ်ယာတွေကို MDI Energy ကိုတာဝန်မဲ့ရောင်းချမှုကတရားမဝင်မြန်မာစစ်အုပ်စုစီကိုဓာတ်ငွေဗဏ္ဍာငွေတွေဆက်လက်ပေးနေမှာဖြစ်ပြီးမြန်မာစစ်အုပ်စုနိုင်ငံကိုထိန်းချုပ်လို့မရအောင်တားဆီးခဲ့တဲ့နှစ်နှစ်တာကာလအတွင်း
Luru Kugan Dolan Mubo, Seosuga, don't piane, a champa sissing ye to a Muiji Bamboo Birabe, Pipari. MDI Energy, a cool yeni myona muga, Seosu, Lashi, Julon Nede, Say Yazu Murine, Luda Mune, Bo Julone, Yazu Mu, Miarima, Comuni U Chayapa, Patasima, Pipari. Yama Bidure at the O Inuine, Democracy, San Nago, Loma Lilu should be. Nangazo Siwai Longanji Edwa Oi City Lanyon Jedwe Siwai Longanria Lu Queen Yi Sanya Kula Damaga Lanyon Mu a Chigan Muri Ya Komuni Lina Yame Down Ego Shamashi Chu Pau Muri Jow MDI Energy Go Jamaru Bitten Shok Cha Bare Di Yong Chamu Am Yamajin and Ned Dabawa Dangwe Lunga MOGE Ego Ganirane UK Suyaruga Dan Cap Paisobu Piakwa Muri Jow Pipo Lare Yalabe Pipare. Canada Gomuni de Kuga de Yamawin Luta Seosugu Jewa Chanta Zire Dilo Ye Pare Dangwe Simangin de Kuye Miazo Shea Pinsai Mugu Lue Pyong Yayu Laidago Canada Suya Nine Gomuni Baga Yeti Kuni Mala Sura Megon Tot Luare. Canada Ne Yuge Suya Runine Amojigo Mianzo Chachin Danka Peso B. Turu Anna by Nemi Ma Shire, Comuni Rigu, Seo Suye, Nanganaga Yazu Muri, Dwa, Muiji, Taupana, Malo, Da Sibu, Jamaru, Tonsu Ware, Lu, Mayedana Monga, Piocha, Gebare.